တ်ဗုဒ္ဓသာသနာတော်နှစ်2600ပြည့်အထိမ့်အမှအဖြစ်ဖြင့်ပြည်သူဥယျံဓမ္မသဘင်ဆင်းရဲကျင်းပကြသည်အနိုင်မဲ့ဖြစ်သောတရားလူကိုပေးလူလိုပါသဖြင့်ဖျားဖူးရင်တရားတော်ကိုကြွားရောက်နာယူတော်မူကြပါရန်လေးမြတ်စွာဖိတ်ကြားပါသည်အချိန်ညစဉ်9:30နေ့ရက်1383ခုနှစ်တဘူတော်လာပြည့်ကျော်10ရက်မှ14ရက်နေ့အထိခရစ်နှစ်2012ခုနှစ်ဖေဖော်ဝါရီလ18ရက်မှဖေဖော်ဝါရီလ21ရက်အထိနေရတကုံမြို့နယ်ပြည်လန်းပြည်သူရင်ပြင်ပြည်သူဥယျံအတွင်းမှာကျင်းပကြပါသည်မနေ့ကတဘူလောလာပြီကျော်10ရက်နေ့ကရောစရာတော့တရားချင်းမြင်သွားပြီဒီကနေ့တဘူတော်လာပြီကျော်17ရက်ဘုန်းကြီးတာဝန်ကြတဲ့အတွက်တာဝန်ကြတဲ့အတိုင်းတရားချင်းမြဲရမယ်တရားပွဲသဖြင့်ဆင်ရင်ကျင်းပါရာဤသူဥယျံတော်ကြီးကလည်းကြဲကြဲဝန်းဝန်းခန်းခန်းနာနာနဲ့တရားပလင်ကလည်းပဲခန်းခန်းနာနာနဲ့တရားနာပရိသတ်တွေကလည်းများလိုက်တာအလွန်ပဲဒါပေမဲ့ဒီတရားပွဲမှာဘုန်းကြီးတို့ကြည်ခေါ်เสียနိုင်မရှိဘူးနိုင်မရှိတော့ပရိသတ်အတိုင်းအဆမရှိခေါ်ရမနော်ဒီလိုဆိုလို့ရှိရင်သကောင်အထိနာနိုင်မလားသေးကြသလားငိုက်ပြီးနာမလားကဲယရနာသုံးပါလေဂုံတော်ရေရှိခိုးပူဇော်ပြီးပြီဝမ်းစီမီရေချမ်းဆွမ်းသစ်သည်လည်းကပ်ပြီးပြီဒီတော့ဘွာလုပ်ဖို့လိုသလဲတရားချင်းမြင်လို့ပို့ပဲလို့တော့တယ်ဒီကနေ့မြတ်စွာဘုရားအရာဓမေညာသမညုတာညံတော်ကိုရ၍ဘုရားအဖြစ်ရောက်တော်မူသည့်နေ့မှစ၍ရေတွဲရတဲ့မြတ်စွာဘုရားရဲ့အဆုံးအမသာသနာတော်2600ပြည့်တဲ့နေ့မြန်မာနှစ်အနေနဲ့ကတော့1383ခုနှစ်တဘူတော်လာပြည့်ကျော်17ရက်ခရစ်နှစ်ကတော့2012ခုနှစ်ဖေဖော်ဝါရီလ18ရက်တရားပွဲစာရမှာကတော့7နာရီနဲ့မိနစ်30မှာစတယ်လို့ဘုန်းကြီးတို့တရားပွဲမရောက်ခင်ဒီကနေ့ကံကောင်းထောင်းပါလို့ရွှေရကုံစေတီတော်ကြီးကိုလှဲ့ပတ်ပြီးတော့ကြီးညိုပူဇော်ရတယ်။ဘာကြောင့်လဲဆိုတော့တရားနာပရိသတ်တွေလာနေသေးဖြစ်တဲ့အတွက်ဘုန်းကြီးတို့ကဝင်မှုရာအစင်မပြေတဲ့အတွက်ဒီကတကားများကအကြောင်းကြားတော့ဘုန်းကြီးတို့လာပင်းတဲ့တကားတွေကတကယ်
လိမ်မာတဲ့သူတော်ကောင်းတွေဆိုတော့ကိုင်းတရားပွဲတဲ့မဝင်ရရင်တော့ရွှေတကုံဘုရားလက်ပတ်ပြီးပူဇော်ကြအောင်လို့ဆိုပြီးတော့လက်ပတ်ပူဇော်ကြတယ်သုံးပတ်တော့မပြည့်ပါဘူးနှစ်ပတ်ပူဇော်ပြီးတော့ပြန်ရောက်လာဟန်ကြလိုက်တာဒါပရိသတ်ဝင်သေးမဟုတ်ဘူးဆိုလို့ရှင်တော့ဘုန်းကြီးတို့ကလာရမှာဒါကြောင့်ပရိသတ်ကြီးကိုကျေးဇူးတင်တယ်ဒီချိန်မှာရွှေကုံစေတီတော်ကိုလှည့်ပတ်ပြီးတော့ဖူးမြော်ရအောင်ဒီရာဒီကနေ့ကျင်းပါတဲ့တရားပွဲကမြတ်ဗုဒ္ဓသာသနာတော်2600ပြည့်အထိတ်မှပူဇော်ပွဲအနေနဲ့တရားပွဲသဘင်ဆင်းရင်ကျင်းပါကြတယ်ရှင်တော်မြတ်ဖရာရဲ့သာသနာတော်ကိုခေါ်ရိုးခေါ်စဉ်တွေ့ရိုးတွေ့စဉ်တော့ဒီကနေ့သာသနာတော်2555ခုနှစ်အဲ့ဒါကပထမသင်္ဃာယနာအပြီးအဇာတတပယံသာသနာတော်ကိုပူဇော်လိုတဲ့အနေနဲ့ရေတွဲရတဲ့တက္ကရာနှစ်ကိုသာသနာနှစ်လို့သူကသတ်မှတ်လိုက်တဲ့အချိန်ကစပြီးသာသနာနှစ်ရေတွဲရအဲဒီကသတ်မှတ်လိုက်တဲ့အချိန်ကတော့မြတ်စွာဘုရားပရိနိဗ္ဗာန်စံတော်မူတဲ့နေ့ကစပြီးသာသနာနေ့လို့သူရေတွက်လိုက်သတ်မှတ်လိုက်တယ်ဒါကြောင့်မြတ်စွာဘုရားပရိနိဗ္ဗာန်စံတော်မူတဲ့နေ့ကစပြီးရေတွက်ရင်သာသနာတော်နှစ်2555ခုနှစ်ရှင်တော်မြတ်ဘုရားရဲ့အဆုံးအမသာသနာတော်ကြီးစတဲ့နဲ့ရှင်တော်မြတ်ဘုရားသမယုဒ္ဓရွှေညာတော်ရဘုရားဖြစ်တဲ့နေ့ကစပြီးရေတွက်တယ်ဆိုရင်တော့ဒီနေ့ဟာရှင်တော်မြတ်ဘုရားရဲ့အဆုံးအမသာသနာတော်2600ပြည့်တဲ့နေ့ဒါကြောင့်မလို့2600ပြည့်အနေနဲ့ရွှေကုံစေတီတော်ဘုရားကြီးအနေရပြည်သူဦးရဲ့မှာတိုင်းမြိုက်ခန္ဓာတဲ့ဓမ္မသဘင်ဆင်းရဲကျင်းပပြီးတော့ရှင်တော်မြတ်ဘုရားနဲ့တကွတရားတော်သံဃာတော်တို့ကိုပူဇော်ကြတယ်ဘုန်းကြီးတို့ချမ်းမြေ့ရိပ်သာမှာတော့အခုမှပူဇော်တာမဟုတ်ပါဘူးပြီးခဲ့တဲ့လွန်ခဲ့တဲ့ကဆုံလားပြည့်နေ့မှာပဲသာသနာတော်2600ပြည့်မြတ်စွာဘုရားပွင့်တော်မူတဲ့နှစ်ပေါင်း2600ပြည့်ပူဇော်ပွဲအနေနဲ့ဘုန်းကြီးတို့ပြီးခဲ့တဲ့ကဆုံလာပြည့်နေ့ကပူဇော်ရခဲ့ပူဇော်ခဲ့ကြပါတယ်ဘာ2600စီမီ2600ရေကျမ်း2600သေသီ2600သွမ်း2600အာလုံဘုရားရှင်ရဲ့ရှိတော်ဓမ္မယုံတော်ကြီးထဲမှာခင်းကျင်းပြင်ဆင်ပြီးတော့ဘုန်းကြီးတို့လုံးပြီးခဲ့တဲ့ကဆုံလာပြည့်ဗုဒ္ဓနေ့မှာပဲ2600ပြည့်နှစ်ပူဇော်ပွဲဘုန်းကြီးတို့ကျင်းပခဲ့ကြပြီပူဇော်ခဲ့ကြတချို့လဲအဲ့ဒီသတင်းကြားလို့လာပြီးတော့ဘုန်းကြီးတို့နဲ့အတူပူပေါင်းပြီးတော့2600ပြည့်နှစ်ပူဇော်ကြ။အဲ့ဒီမှာပန်းစီမီရေကျမ်းသစ်သီး2600လည်းမကဘူး။ထိုင်ဝမ်ကယောဂီများကလည်းလာပြီး2600ဘွဲဆင်နွှဲတော့ထိုင်ဝမ်ရေကြီးတို့2600လည်းသူတို့ကပူဇော်လိုက်ကြအဲဒီမှာပူဇော်တဲ့အခါကျတော့အဖိတ်နေကလေးက
သုံးပွဲသတိပွဲအစရှိသည်အားလုံးပြင်ဆင်အဲ့ဒါဖိနေညလည်းပြင်ဆင်နောက်တနေ့ကဆုံလာပြင်းနေမနေ့စောလည်းပြင်ဆင်ပြီးတဲ့အခါကျတော့အဲ့ဒီမနေ့စော၄နာရီကစပြီးတော့ဘုရားကုံတရားကုံသံဃာကုံတွေရွတ်ဆိုပူဇော်ကြတယ်ဓမ္မစကြာအနတ္တလက္ခဏသုတ်ဒေသနာတော်စသည်ရွတ်ဆိုပြီးပူဇော်ကြတယ်အစရှိပြီဖြင့်အဲ့ဒါကိုပူဇော်ပြီးတဲ့အခါကျတော့မှအာယုန်တက်တဲ့အချိန်မှာအာယုန်စွမ်းဆက်ကလူတန်းပူဇော်ကြပြီးတဲ့အခါကျတော့အာယုန်စွမ်းဆက်ကလူတန်းပူဇော်လို့ပရိသတ်လည်းပဲသင်လျော်တဲ့အာယုံစာစပြီးတဲ့အခါကျတော့တနေ့လုံးပဲမေတ္တာဘာဝနာအားထုတ်လိုက်ကြဝိပဿနာဘာဝနာအားထုတ်လိုက်ကြတရားတော်တွေနားလိုက်ကြနဲ့အဲတနေ့လုံးအဲ့ဒီမှာပြီးခဲ့တဲ့ကဆုံလာပြည့်နေ့မှာဘုန်းကြီးတို့2600ပြည့်ပူဇော်ဝဲပူဇော်ခဲ့ကြပါတယ်အခုဒီမှာတခါပြန်လာပြီးတော့2600ပြည့်သာသနာတော်2600ပြည့်ပူဇော်ဝဲကျင်းပကြတာဆိုတော့အမတန်ကိုကြီးညိုစရာကောင်းတယ်ကြီးညိုသမျှလည်းကုသိုလ်ကြီးပဲနာရွှေရကုံစတိတော်ဂောပကကလည်းပဲရွှေကုံစတိတော်ကြီးတိထားပူဇော်တဲ့နှစ်2600ပြည့်နှစ်အနေနဲ့ပူဇော်ပွဲကျင်းပဖို့ရာအတွက်အစီအစဉ်လေးအများကြီးလုပ်ထားတယ်။တရားပွဲလည်းပဲ15ရက်နဲ့တူပါရဲ့။အဲ့တော့ဘုန်းကြီးတို့ဘုရားဘာသာဝင်တွေကံကောင်းတဲ့အတွက်ကုသိုလ်တရားတိုးပွားဖို့ရည်ကြီးပဲဖြစ်နေကြတော့ဝမ်းသာเสียမကောင်းဘူးလားကုသိုလ်ဘွားရာကဝမ်းသာเสียကောင်းသလားအကုသိုလ်ပါရာကဝမ်းသာเสียကောင်းသလားကုသိုလ်ဘွားရာကဒါဖြင့်အကုသိုလ်ပါရာကတော့အကုသိုလ်ပါတယ်ဆိုတာဘယ်လိုမှအကုသိုလ်ပါမလဲကုသိုလ်ပွားမှပဲအကုသိုလ်ပါမှာမဟုတ်လားဟုတ်ပဲလားဒီတော့အဲ့ဒီ2600ပြည့်ဗုဒ္ဓမြတ်စွာသာသနာတော်2600ပြည့်ပူဇော်ပွဲမှာဘုန်းကြီးကမြတ်စွာဘုရားအနစ်သက်ဆုံးဖြစ်တဲ့မေတ္တာတရားနည်းနည်းပါးပါးပြောရမယ်မေတ္တာဘာဝနာတရားနည်းနည်းပါးပါးပြောရအောင်နိုင်ကဒီနာမမရှိတော့တကားတယောက်လာကတ်တဲ့လက်ပတ်နိုင်ပဲကြည့်နေအတော်လေးတော့ဒုက္ခရောက်တာဒီကဒီကနေ့မေတ္တာတရားအကြောင်းဒီနေ့မေတ္တာဘာဝနာရှုမှတ်ပွားများအထောက်တတ်ရုံမြအနည်းငယ်အချင်းမြပြောကြရအောင်ဘာကြောင့်လဲလို့ဆိုတော့ဘုန်းကြီးကအရင်ပထမဥစ္စာစိတ်ထဲစဉ်းစားတာကဗုဒ္ဓဤအနတ္တဝါဒတရားတော်ဟောဖို့စဉ်းစားတယ်။နောက်တော့အလုရှင်တွေကမေတ္တာစိတ်မြအေဒ္ဒစာအုပ်သူတို့ရိုက်နှိပ်ပြီးတော့တရားနာပရိသတ်ဓမ္မဒါနဝေငှခြင်းပါတယ်လို့ဆိုပြီးတော့ဝေငှကြတော့ gain
ဒါဖြင့်စာအုပ်မှာလက်ထဲရောက်သွားကြရင်မေတ္တာဘာဝနာတရားနည်းနည်းပြောအောင်မှာပဲလို့ပရိသတ်စာအုပ်လှန်ကြည့်တဲ့အခါကျတော့စာများမြင်ရရဲ့လားမြင်ရတယ်နော်ဒီတော့မေတ္တာတရားအကြောင်းဒီနေ့ပြောရအောင်မေတ္တာတရားအကြောင်းပြောတော့မေတ္တာနဲ့တွဲဖက်ဖြစ်တဲ့ကရုဏာမုဒိတာဥပေက္ခာပြောအောင်မေတ္တာကရုဏာမုဒိတာဥပေက္ခာဆိုတာဘုန်းကြီးတို့ဘုရားဘာသာဝင်တိုင်းနားလေသဘောပေါက်ထားတယ်နားလေသဘောပေါက်တဲ့အတိုင်းလဲတချို့လဲလိုက်နာကျင့်ကြံနေကြတယ်ဗိမာဝိဟာရတရားပါဠိမြန်မာလိုတော့ဗိမဇိုတရား၄ပါမေတ္တာကရုဏာမုဒိတာဥပေက္ခာလောကပါဠိတရားပေါ့သတ္တဝါတိုင်းသတ္တဝါတိုင်းဒီဗိမဇိုတရား၄ပါကတ်ထားပြီးတော့အဲ့ဒီ၄ပါအတိုင်းကျင့်ကြံနေထိုင်ကြပြီဆိုရင်တော့လောကကြီးအမတန်ငြိမ်းချမ်းသာရမယ်ဒါကြောင့်မလို့ဒီမေတ္တာကရုဏာမုဒိတာဥပေက္ခာခေါ်တဲ့ဗိမဇိုတရား၄ပါးဟာဖြစ်ရင်လောကငြိမ်းချမ်းရေးတရားဗျာမမြတ်သောဝိဟာရနေခြင်းဗျာမဝိဟာရမြတ်သောနေခြင်းမိမိသန္တာမှာမေတ္တာစိတ်တဖွာဘွားဖြစ်ဘွားအောင်စေဉ္ဇဉ်နှလုံးသွင်းနေတဲ့ပုဂ္ဂိုလ်ရဲ့စိတ်ထဲမှာမကောင်းတဲ့စိတ်ဆိုးစိတ်ယုတ်တွေမရှိဘူးကောင်းတဲ့မွန်မြတ်တဲ့မေတ္တာစိတ်ဓာတ်ပဲရှိတယ်ဆိုတော့မြတ်တာပေါ့ဒါကြောင့်မြတ်သောနေခြင်းထို့အတူပဲကရုဏာဆိုတာဆင်းရဲတဲ့တ attva ကိုတွေ့ရမြင်ရလို့သနာကျင်လာတဲ့စိတ်ဟာကရုဏာအဲ့ဒီကရုဏာစိတ်မိမိတို့သနာမှာဖြစ်ပွားနေတဲ့အခါမှာလည်းဘယ်တ attva ကိုမှနားအောင်ကျင်အောင်ဆင်းရဲအောင်နှိပ်စက်လို့ပြုလို့ပြောလို့တဲ့စိတ်ဆန္ဒမရှိဘူးတ attva တွေအားလုံးဆင်းရဲကင်းပြီးတော့ချမ်းသာခြင်းနဲ့ပြည့်စုံပြီးချမ်းသာသာသာနေနိုင်ကြပါစေဆိုတဲ့စိတ်ထားပဲရှိတယ်ဆင်းရဲတဲ့တ attva တွေ့ရတဲ့အခါသနာကျင်လာလို့တတ်နိုင်သမျှကုညီဆောင်မလို့တဲ့စိတ်ဒီစိတ်ပဲရှိတယ်အဲဒီစိတ်ကလည်းမွန်မြတ်တဲ့စိတ်ပဲဒါကြောင့်ဗျာမဝိဟာရအဲ့ဒီစိတ်နဲ့နေတယ်ဆိုရင်ဗျာမဝိဟာရမြတ်သောနေခြင်းပဲ။နာမုဒိတာမုဒိတာဆိုတာချမ်းသာပြည့်စုံနေတဲ့ပုဂ္ဂိုလ်ကိုတွေ့ရလို့ဝမ်းသာတဲ့စိတ်။သူမှာအလုံးပြည့်စုံနေချမ်းသာတယ်။အစစာအစင်ပြေတယ်ကြီးဝါတယ်။ကောင်းတယ်ကောင်းလိုက်တာလူတယောက်အနေနဲ့ချမ်းသာသာသာအစဉ်အတန်းရှိရှိနဲ့ငြိမ်ငြိမ်ချမ်းချမ်းနေရတယ်ဝမ်းသာစရာပဲလို့သူ့ကိုကြည့်ပြီးတော့ဝမ်းသာတဲ့စိတ်ဖြစ်တော့အဲ့ဒါမုဒိတာအဲ့ဒီမုဒိတာစိတ်ကလည်းပဲအမတန်မြင့်မြတ်တဲ့စိတ်မုဒိတာစိတ်သူတစ်ပါးကြီးပွားချမ်းသာတာကိုဝမ်းသာတဲ့မုဒိတာစိတ်မဖြစ်နိုင်ရဲ့တော့မနာလိုတဲ့အိဒါစိတ်ဆိုတဲ့မကောင်းတဲ့စိတ်ယုတ်စိတ်ညာဖြစ်ပေါ်တတ်တယ်အဲ့ဒီစိတ်ယုတ်စိတ်ညာဟာကတော့မကောင်းတဲ့စိတ်ယုတ်စိတ်ညာနဲ့အကုသိုလ်စိတ်ထဲမှာဘုန်းကြီးကအဆိုးဆုံးစိတ်လို့သတ်မှတ်တယ်သူများကြီးဝါချမ်းသာနေတာအဆင်မြင့်နေတာဒါကိုတွေ့ရတဲ့အခါမှာဝမ်းမသာနိုင်မင်းနဲ့မနာလိုဝန်တိုစိတ်ဖြစ်တယ်ဆိုတော့အတော်ယုံညံ့တဲ့စိတ်ပဲဘုန်းကြီးတို့
ဝိသုဒ္ဓရာယုံဆရာတော်ဘုရားကြီးဒုတိယရွှေရှင်သာသနာပိုင်ဆရာတော်ဘုရားကြီးကတော့စိတ်ဓာပိဒါနနီဆိုတဲ့စာအုပ်ထဲမှာအဲ့ဒီမနာလိုဝန်တိုတဲ့စိတ်ကိုခွေးစိတ်လို့ရေးတော်မူခဲ့တယ်။ခွေးစိတ်ဆိုပြီးတော့ခွေးတွေမှာဘယ်လိုမနာလိုဝန်တိုစိတ်ရှိတယ်ဆိုတော့လေဆရာတော်ဘုရားကြီးကရှင်းပြတယ်။ဒါကြောင့်အဲ့ဒါလိုပဲလူတွေမှာလည်းဒီစိတ်ရှိရင်တော့ခွေးနဲ့မထူဘူးတဲ့။အဲ့ဒီမနာလိုဝန်တိုတဲ့စိတ်ကသူများကြည်ပွားချမ်းသာတာကိုတွေ့တဲ့အခါမှာဝမ်းမသာနိုင်တဲ့ပုံကောင်များဖြစ်လေရှိတယ်။သူတော်ဘာကြည်ဝါချမ်းသာတာကိုဝမ်းသာနိုင်တဲ့မုဒိတာစိတ်ဖြစ်တဲ့ပုဂ္ဂိုလ်များမှာတော့ဒီမနာလိုဝန်တိုစိတ်ခေါ်တဲ့အိသာမစ္စရိယစိတ်ယုတ်စိတ်ညာမဖြစ်ဘူး။ဒါကြောင့်မြင့်မြတ်တဲ့စိတ်ပဲသူတော်ဘာကြည်ဝါချမ်းသာတာကိုဝမ်းသာတဲ့စိတ်အဲဒါကြောင့်အဲ့ဒီစိတ်ဖြစ်နေရင်လေဗျာမဝိဟာရမြတ်သောနေခြင်းပဲနောက်ဆုံးကဥပိ္ပခာဥပိ္ပခာဆိုတာဆင်းရဲတဲ့ပုဂ္ဂိုလ်ကိုတွေ့လို့လည်းပဲစိတ်ဆင်းရဲခြင်းစိတ်မကောင်းခြင်းမဖြစ်ဘူးဝမ်းသာပြည့်စုံချမ်းသာနေတဲ့ပုဂ္ဂိုလ်ကိုတွေ့လို့လည်းဝမ်းမသာဘူးမသာပဲနဲ့သူ့စိတ်ထဲမှာဘလို့ဖြစ်တယ်လဲဆိုတော့ဩတတ္တဝါသူကအတိုင်းသူဖြစ်ကြရတာပဲ။ကောင်းတဲ့ကုသိုလ်ကနေလှုပ်တဲ့ပုဂ္ဂိုလ်ကကောင်းကျိုးချမ်းသာတွေရပြီးကြီးပွားတယ်။မကောင်းတဲ့အကုသိုလ်ကနေလှုပ်တဲ့ပုဂ္ဂိုလ်ကတော့ဆင်းရဲတယ်။ဒါကြောင့်ဆင်းရဲတယ်ချမ်းသာတယ်ဆိုတာကံကြောင့်ဖြစ်တာပဲ။အဲဒါလို့အလဲအနေပြီးတော့မိမိစိတ်ကိုထားလိုက်တာဝမ်းမနေဝမ်းမသာမချမ်းသာမစင်ရဲအလဲကနေထားလိုက်တာကိုမစ္စတတာအလဲမှာထားတဲ့စိတ်ဥပိ္ပခာတဲ့ဥပိ္ပခာဆိုတာလစ်လူရှူထားတာမဟုတ်ဘူးဒီနေရာဥပိ္ပခာကတတ္တဝါကိုယ်ကံနဲ့ကိုဖြစ်ကြရတာပဲချမ်းသာတာလဲကောင်းတဲ့ကုသိုလ်ကံနေလုပ်ခဲ့လို့သူချမ်းသာတာဆင်းရဲတာလေသူမကောင်းမှုအကုသိုလ်ကံနေလှုပ်ခဲလို့ဆင်းရဲတာပဲလို့အဲဒါလို့အလေကနေပြီးတော့မချမ်းသာမဆင်းရဲဝမ်းမနေဝမ်းမသာစိတ်ထားလိုက်တာဥပိ္ပခာပဲဒါကြောင့်ကမ္မတကမိမိတို့ဤကောင်းမှုမကောင်းမှုသီသာလင်ကိုယ်ပိုင်ဥစ္စာရှိကြပါရကားလို့နှလုံးသွင်းလိုက်တာအဲ့ဒါဥပိ္ပခာပဲဒါကြောင့်ဒီစိတ်ကလည်းမောမြတ်တဲ့စိတ်ပဲဒါကြောင့်အဲ့ဒီမေတ္တာကရုဏာမုဒိတာဥပိ္ပခာ၄မျိုးနဲ့အဲ့ဒီစိတ်မျိုး၄မျိုးမိမိသဏ္ဍာန်မှာရှိပြီးဒီစိတ်၄မျိုးနဲ့ကပ်နေတဲ့ပုဂ္ဂိုလ်ဟာဗျာမဝိဟာရမြတ်သောနေခြင်းနဲ့နေတာပဲဒါကိုပဲမြန်မာလိုတော့ပြမစိုးတရားနဲ့ပြည့်စုံစွာနေတာဒီတော့ဘုန်းကြီးတို့ပြိသအဲ့ဒီဗျာမဝိဟာရတရား၄ပါးရွတ်ဆိုပြီးတော့ဘုရားရှင်တော်မြတ်ဘုရားနဲ့ရှင်တော်မြတ်ဘုရားရဲ့အဆုံးအမသာသနာတော်ကြီးပူဇော်ကြရအောင်လိုက်ဆိုပါဗျာမဝိဟာရဗျာမဝိဟာရမြတ်သောနေခြင်းမြတ်သောနေခြင်းယမစိုးတရား၄ပါးဆိုသည်မှာယမစိုးတရား၄ပါးဆိုသည်မှာဗျာမဝိဟာရဗျာမဝိဟာရမြတ်သောနေခြင်းမြတ်သောနေခြင်းယမစိုးတရား၄ပါးဆိုသည်မှာယမစိုးတရား၄ပါးဆိုသည်မှာဆိုပါယမစိုးတရား၄ပါးဆိုပြီးမှမေတ္တာမေတ္တာသတ္တဝါများကိုသတ္တဝါများကိုချမ်းသာစေလိုသောစိတ်ချမ်းသာစေလိုသောစိ
ကောင်းကျိုးရစေလိုသောစိတ်ကောင်းကျိုးရစေလိုသောစိတ်မေတ္တာမေတ္တာသတ္တဝါများကိုသတ္တဝါများကိုချမ်းသာစေလိုသောစိတ်ချမ်းသာစေလိုသောစိတ်ကောင်းကျိုးရစေလိုသောစိတ်ကောင်းကျိုးရစေလိုသောစိတ်ဆိုပါမေတ္တာသတ္တဝါများကိုချမ်းသာစေလိုသောစိတ်ကောင်းကျိုးရစေလိုသောစိတ်กรุณากรุณาสิ้นเยตตตัตวะကိုတွေ့ရ၍สิ้นเยตตตัตวะကိုတွေ့ရ၍ตนาจินนาသောစိတ်ตนาจินนาသောစိတ်กรุณากรุณาสิ้นเยตตตัตวะကိုတွေ့ရ၍สิ้นเยตตตัตวะကိုတွေ့ရ၍ตนาจินนาသောစိတ်ตนาจินนาသောစိတ်โสกรุณาสิ้นเยตตตัตวะကိုตนาจินนาตောสิมุทิตามุทิตาปี้สงชันตาตောตัตวะကိုတွေ့ရ၍ปี้สงชันตาตောตัตวะကိုတွေ့ရ၍วันตาตောสิวันตาตောสิมุทิตามุทิตาปี้สงชันตาตောตัตวะကိုတွေ့ရ၍ปี้สงชันตาตောตัตวะကိုတွေ့ရ၍วันตาตောสิวันตาตောสิတနည်းဆိုလို့ရှိရင်ထပ်ဆိုပါမုဒိတာမုဒိတာជីវွားချမ်းသာသောသတ္တဝါကိုတွေ့ရ၍ជីវွားချမ်းသာသောသတ္တဝါကိုတွေ့ရ၍ဝန္တာသောစိတ်ဝန္တာသောစိတ်ဆိုပါမုဒိတာជីវွားချမ်းသာသောသတ္တဝါကိုတွေ့ရ၍ဝန္တာသောစိတ်မေတ္တာကရုဏာမုဒိတာပြီးတော့ပါလေឧបេក្ខាឧបេក្ខាតត្តវាទុទីតត្តវាទុទីមិមិទុកံលយោមិមិទុកံលយោភិជ្ជាយារាវេហុភិជ្ជាយារាវេហុអលេអលណិឡុងទ្វិញ្ញិអលេអលណិឡុងទ្វិញ្ញិឧបេក្ខាឧបេក្ខាតត្តវាទុទីតត្តវាទុទីមិមិទុកံលយោមិមិទុកံលយោភិជ្ជាយារាវេហុအလေအလားနှလုံးသွင်းခြင်းအလေအလားနှလုံးသွင်းခြင်းသုဥပိ္ခာတတဝါဟုသည်မိမိတို့ကံလျောက်ဖြစ်ကြရတာပဲဟုအလေအလားနှလုံးသွင်းခြင်းဒီတော့အဲ့ဒီတရား၄ပါးကိုဗြဟ္မဝိဟာရမြတ်သောနေခြင်းနဲ့နေတဲ့ပုဂ္ဂိုလ်များလို့ဒီတရား၄ပါးရှိနေတဲ့ပုဂ္ဂိုလ်ကိုမဆိုတိုက်ဘူးလားဆိုတိုက်တယ်ဒါဖြင့်ကိုယ်တိုင်ကောအဲ့လိုပုဂ္ဂိုလ်ဖြစ်ရင်မကောင်းဘူးလားမကောင်းပါဘူး။ကောင်းအောင်ဆိုရင်တော့လှုပ်လို့မရဘူးလားမကောင်းပါဘူး။အဲလှုပ်လို့မရတာမရှိဘူးဟုတ်ကဲ့လားမကောင်းပါဘူး။ကောင်းအောင်လေ့ကျင့်ရမယ်ပေါ့တတ္တဝါတွေချမ်းသာစေလိုတဲ့စိတ်ဖြစ်အောင်ကောင်းညူရလေစေရစ်ဖြစ်စိတ်ဖြစ်အောင်အမြဲတမ်းဆင်ခြင်နှလုံးသွင်းပွားများရမယ်ဆင်းရဲတဲ့သတ္တဝါတို့ရဲ့သနာကျင်လာတဲ့စိတ်ဖြစ်ရမယ်သနာကျင်လာတဲ့စိတ်ဖြစ်ရင်မကဘဲနဲ့တတ်နိုင်သမျှကုညီပြီးတော့ဆင်းရဲတွင်းကလွတ်ကင်းအောင်ဆောင်ရွက်ပေးရမယ်မုဒိတာကြည်ပွားချမ်းသာတဲ့ပုဂ္ဂိုလ်ကိုတွေ့ရတဲ့အခါမှာဝန်သာရမယ်တတဝတရားဖြစ်ဖြစ်မြောင်မြောင်နဲ့တတဝရဲ့လူဘဝမှာချမ်းချမ်းသာသာကြည်ကြည်လင်းလင်းရွှင်ရွှင်ပြပြအစဉ်တန်းမြင့်မြင့်နဲ့နေနိုင်ကြပါတော်ပေတော်လာတယ်တော်ပေတယ်လို့အဲ့ဒါလို့ဝမ်းမြောက်ရမယ်ဥပိ္ခာတတဝဟာသူကံလျောက်သူဖြစ်တာပဲလို့သဘောထားလိုက်တဲ့အခါကျတော့မိမိစိတ်ထဲမှာထိပါဦးမလားမထိတော့ဘူးဟုတ်ကဲ့လားအဲ့ဒါဗြဟ္မာဝိဟာရတရား၄ပါးဗြဟ္မစုတရားဒါလည်းပဲဘုန်းကြီးတို့ပရိသတ်မေတ္တာပွားတဲ့အခါမှာနေစဉ်ရွတ်နေတာပါပဲတဗ္ဗိသတ္တာအဝိရာဝန္တု
အဗျာပိဇာဟွန်တုအနိဂာဟွန်တုဒုက္ခိအတ္တနံပရိဟရန္တုဒုက္ခာမုစ္ဆန္တုယထာလဒ္ဒသမ္ပတိတောမာဝိကိသံတုကမ္မတကာအဲ့ဒါဟာဓမ္မဥဂါရတရား၄ပါးပွားများတာပဲအဲ့ဒါပရိသတ်ဘုန်းကြီးတို့ဗုဒ္ဓဘာသာအားလုံးလို့လို့ဒီမေတ္တာပွားဓမ္မဥဂါရပွားတာရတော့ရနိုင်ကြတာပါပဲအတိတ်ဘကတော့အကုန်သိညမသိမယ်ပေါ့လေတဗေသတ္တာသတ္တဝါမှန်သမျှအာဝေရာဟွန်တုဘေယံကင်းညပါစေဝေရဆိုတာယံယံကင်းညပါစေပဲသို့တော်လည်းမြန်မာစကားမှာတော့ယံဆိုတဲ့စကားလုံးဆိုရင်ယံတက်တဲ့မဟုတ်ဘဲနဲ့ဘေးလေးပါတွဲပေးတယ်တွဲပေးလိုက်တော့ပိုးပြီးတော့အဓိပ္ပာယ်ပြေဝတာပေါ့လေဒါကြောင့်ယံကင်းကြပါစေမဟုတ်ဘဲနဲ့ဘေးယံကင်းကြပါစေသဗ္ဗေသတ္တသတ္တဝါမှန်သမျှအဝေရာဟွန်တုဘေးယံကင်းကြပါစေအာဗျာပိဇာဟွန်တုစိတ်ဆင်းရဲကင်းကြပါစေအနေဃာဟွန်တုကိုယ်ဆင်းရဲကင်းကြပါစေဒုက္ခိအတ္တနံပရိဟရန္တုမိမိကိုယ်ကိုယ်ချမ်းသာစွာဆောင်နိုင်ကြပါစေ။ gain အဲ့ဒါလေးလဲရွတ်ကြည့်လိုက်ကြအောင်နော်မေတ္တာပွားရင်လည်းလိုက်စို့သဗ္ဗေသတ္တံသတ္တဝါမှန်သမျှအာဝေရာဟွန်တုဘေးရန်ကင်းကြပါစေအဗျာပိဇာဟွန်တုစိတ်ဆင်းရဲကင်းကြပါစေအနေဃာဟွန်တုကိုယ်ဆင်းရဲကင်းကြပါစေဒုက္ခိအတ္တနံပရိဟရန္တုမိမိကိုယ်ကိုချမ်းသာစွာဆောင်နိုင်ကြပါစေသဗ္ဗေသတ္တာသတ္တဝါမှန်သမျှအာဝေရာဟွန်တုဘေးရန်ကင်းကြပါစေအဗျာပိဇာဟွန်တုစိတ်ဆင်းရဲကင်းကြပါစေ။အဗျာပိဇာဟွန်တုစိတ်ဆင်းရဲကင်းကြပါစေ။အနေဃာဟွန်တုကိုယ်ဆင်းရဲကင်းကြပါစေ။အနေဃာဟွန်တုကိုယ်ဆင်းရဲကင်းကြပါစေ။ဒုက္ခိအတ္တနံပရိဟရန္တု ဒုက္ခိအတ္တနံပရိဟရန္တု မိမိကိုယ်ကိုချမ်းသာစွာဆောင်နိုင်ကြပါစေ။ဒုက္ခမုစ္ဆန္တုဒုက္ခမုစ္ဆန္တုဆင်းရဲခြင်းမှလွတ်ကင်းကြပါစေဆင်းရဲခြင်းမှလွတ်ကင်းကြပါစေဒုက္ခမုစ္ဆန္တုဒုက္ခမုစ္ဆန္တုဆင်းရဲခြင်းမှလွတ်ကင်းကြပါစေဆင်းရဲခြင်းမှလွတ်ကင်းကြပါစေယထာလဒ္ဒသမ္ပတိတောမာဝိကိသံတုယာဘိသာစီစိန်ချမ်းသာမှယာဘိသာစီစိန်ချမ်းသာမှမကင်းကွာမယုတ်ယောကြပါစေနှင့်မကင်းကွာမယုတ်ယောကြပါစေနှင့်ယထာလဒ္ဒသမ္ပတိတောမာဝိကိသံတုယထာလဒ္ဒသမ္ပတိတောမာဝိကိသံတုယာဘိသာစီစိန်ချမ်းသာမှမကင်းကွာမယုတ်ယောကြပါစေနဲ့မကင်းကွာမယုတ်ယောကြပါစေနဲ့ကမ္မတကာကမ္မတကာမိမိကောင်းမှုမကောင်းမှုသည်သာလျှင်မိမိကောင်းမှုမကောင်းမှုသည်သာလျှင်ကိုယ်ပိုင်ဥစ္စာရှိကြပါတကားကိုယ်ပိုင်ဥစ္စာရှိကြပါတကား
ကာမတကာမိမိဤကောင်းမှုမကောင်းမှုသည်သာလျှင်မိမိဤကောင်းမှုမကောင်းမှုသည်သာလျှင်ကိုယ်ပိုင်ဥစ္စာရှိရပါတကားကိုယ်ပိုင်ဥစ္စာရှိရပါတကားအဲ့ဒါဗြဟ္မဝိဟာရတရား၄ပါးပွားများတာပေါ့ဒီတော့ဘုန်းကြီးတစ်ခေါက်ပြန်ပြီးတိုင်ပေးပါမယ်ဘုန်းကြီးတို့ပရိသတ်ပွားတတ်အောင်သဗ္ဗေသတ္တံသတ္တဝါမှန်သမျှသတ္တဝါမှန်သမျှအဝေရာဟွန်တုအဝေရာဟွန်တုဘေးရန်ကင်းကြပါစေအာဗျာပိဇာဝန္တုအာဗျာပိဇာဝန္တုစိတ်ဆင်းရဲကင်းကြပါစေစိတ်ဆင်းရဲကင်းကြပါစေအာနိဃဝန္တုအာနိဃဝန္တုကိုယ်ဆင်းရဲကင်းကြပါစေကိုယ်ဆင်းရဲကင်းကြပါစေဒုက္ခိအတ္တနံပရိဟရန္တုမိမိကိုယ်ကိုချမ်းသာစွာဆောင်နိုင်ကြပါစေမိမိကိုယ်ကိုချမ်းသာစွာဆောင်နိုင်ကြပါစေဒုက္ခမုစ္ဆန္တုဒုက္ခမုစ္ဆန္တုဆင်းရဲခြင်းမှလွတ်ကင်းကြပါစေဆင်းရဲခြင်းမှလွတ်ကင်းကြပါစေယထာလတ္တသံပတ္တိတောမာဝိကိစ္ဆန္တုရာပိသာစီစိန်ချမ်းသာမရာပိသာစီစိန်ချမ်းသာမမကင်းကွာမယုတ်လျော့ကြပါစေနဲ့မကင်းကွာမယုတ်လျော့ကြပါစေနဲ့ကာမတကာကာမတကာမိမိဤကောင်းမှုမကောင်းမှုသည်သာလျှင်မိမိကောင်းမှုမကောင်းမှုသည်သာလျှင်ကိုယ်ပိုင်ဥစ္စာရှိကြပါတကားကိုယ်ပိုင်ဥစ္စာရှိကြပါတကားအဲ့ဒါပါခေါ်ရတဲ့ဗြဟ္မဝိဟာရတရား၄ပါးအများကောကတော့ဗြဟ္မစုတရား၄ပါးဟုတ်ပဲလားအဲ့ဒီ၄ပါးလုံးမိမိသန္တာမှာကပ်နေအောင်အမြဲတမ်းဆင်ခြင်နှလုံးသွင်းလေ့ကျင့်ဖို့လိုတယ်အဲ့ဒါလို့ဆိုရင်ဗြဟ္မစုတရားကပ်ပြီဆိုလို့ရှိရင်တော့ချမ်းသာပြီမိမိကဗြဟ္မစုတရားကပ်တဲ့ပုဂ္ဂိုလ်ဖြစ်လို့ချမ်းသာရင်မိမိနဲ့ပတ်သက်တဲ့ပုဂ္ဂိုလ်ဆက်ဆက်တဲ့ပုဂ္ဂိုလ်လည်းချမ်းသာတော့တာပဲအဲ့ဒီတည်းကမေတ္တာကိုနည်းနည်းပြောဖို့မေတ္တာကိုကျမ်းဂန်ကမိတ္တိသိနေဟတိတိမေတ္တာလို့အတိတ်ဘုဖွင့်တယ်မိတ္တိသိနေဟတိတိချမ်းသာစေလိုသောသဘောဖြင့်ချစ်ခင်တတ်သောကြောင့်မေတ္တာမေတ္တာမြည်၏တဲ့လူရင်းကတော့တတ္တဝါချမ်းသာစေလိုတဲ့စိတ်ပဲချမ်းသာစေလိုတဲ့စိတ်နဲ့တတ္တဝါကိုချစ်တဲ့ခင်နဲ့အဲ့ဒါမေတ္တာပဲတဲ့တဲ့ပြောရင်တ attva တွေကိုချမ်းသာစေလိုတော့စိတ်တ attva တွေကောင်းညိုချမ်းသာရစေလိုတဲ့စိတ်ကြည် بوا ချမ်းသာစေလိုတဲ့စိတ်အဲဒီစိတ်ဟာမေတ္တာပဲမုဒိတာကတော့ကြည် بوا ချမ်းသာတဲ့ပုဂ္ဂိုလ်ကိုတွေ့ရမြင်ရလို့ဝမ်းသာတဲ့စိတ်ကမုဒိတာဒီဝါချမ်းသာစေလိုတဲ့စိတ်ကောင်းစိတ်မြတ်ကတော့မေတ္တာဆင်းရဲကင်းစေလိုတဲ့ကိုယ်ဆင်းရဲစိတ်ဆင်းရဲမရှိစေလိုအဲ့ဒါမေတ္တာပဲအဲ့ဒီ